ဖြိုးပရိသတ်ကြီးမင်္ဂလာပါဖြိုးလိုက်စတိုင်ရဲ့အရေးသွေးမြင့်မှဆုများခန္ဓာကနေပြီးတော့ပရိသတ်ကြီးအတွက်စိတ်ဝင်စားစရာအကြောင်းအရာများကိုအပတ်စဉ်တင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီနေ့ပြောမယ့်အကြောင်းအရာကတော့အခုလိုအချိန်မှာကျင့်သုံးရမယ့်ခေါင်းဆောင်မှုပုံစံဆိုတဲ့အကြောင်းအရာဖြစ်ပါတယ်ပထမဦးဆုံးအနေနဲ့အခုလိုအချိန်ဆိုတာကိုအဓိပ္ပာယ်ဖွင့်ဆိုချင်ပါတယ်ရေပူရအားဖြင့်ပြောရမယ်ဆိုရင်တော့အဖက်ဖက်ကခက်ခဲတဲ့အချိန်ဖြစ်ပါတယ်။အခက်ခဲမျိုးစုံထဲမှာနွေရာသီတုန်းကရာသီဥတုကပူမီးရမလာလို့နေရထိုင်ရခက်ခဲတဲ့ရုပ်ပိုင်းဆိုင်ရာဒုက္ခတွေအခုမိုးရွာပြန်တော့လဲလမ်းပေါ်မှာရေရေရှမ်းပြီးသွားရလာရေးခက်ခဲတဲ့ရုပ်ပိုင်းဆိုင်ရာဒုက္ခတွေပါဝင်ပါတယ်။အဲ့ဒီလိုပဲနေကအမျိုးတွေပြေးနေလွှားနေကြရတဲ့အချိန်မှာကိုကအလုပ်ရှိသေးတယ်ဝင်ငွေရှိသေးတယ်ဆိုတော့အလုပ်လုပ်နေရတာကိုဝမ်းမဲတားရမလားအပြစ်ရှိသလိုပဲခံစားရမလားမတေချာတဲ့ရှုပ်ထွေးတဲ့စိတ်ခံစားမှုတွေလည်းပါဝင်ပါတယ်ဌာနအလိုက်လုပ်ငန်းအလိုက်အလုပ်လုပ်ကြရတဲ့နိုင်ငံတကာကုမ္ပဏီတွေပြည်ရင်းလုပ်ငန်းတွေမှာအလုပ်လုပ်နေတဲ့သူတွေအတွက်ဆိုရင်တော့အလုပ်တွေတဖြည်းဖြည်းရှားလာလို့ငါရောဘယ်နေ့အလုပ်ရက်လိုက်ရမလဲလို့ခံစားရတဲ့စိတ်မလုံခြုံမှုတွေရတဲ့လားကမတိုးပေမဲ့ကုန်စည်နှုန်းကတရိပ်ရိပ်တက်လာလို့ပိုပြီးကြက်တဲလာတဲ့စိတ်ဒုက္ခတွေအဆရှိတဲ့စိတ်ပိုင်းဆိုင်ရာအခက်ခဲတွေလည်းပါဝင်ပါတယ်။ကျမကတော့အဖက်ဖက်ခက်ခဲကြက်တဲနေတဲ့ကာလမှာကျင့်သုံးသင့်တဲ့ခေါင်းဆောင်မှုပုံစံလို့ပြောမယ်ဆိုရင်စာနာနားလည်မှုကိုအခြေခံတဲ့ခေါင်းဆောင်မှုပုံစံပဲလို့ပြောချင်ပါတယ်။စာနာနားလည်မှုဆိုတာတာမန်အချိန်တွေမှာတောင်ခေါင်းဆောင်တွေအတွက်အရေးကြီးတဲ့အရေးသွေးတစ်ခုဖြစ်ပါတယ်။အခုလိုမျိုးခက်ခဲကြက်တဲမှုတွေအမျိုးမျိုးနဲ့ရင်ဆိုင်ကြရတဲ့အခြေအနေမှာဆိုရင်တော့ခေါင်းဆောင်တိုင်းအတွက်မရှိမဖြစ်လိုအပ်တဲ့အရေးသွေးလို့ပြောချင်ပါတယ်။အင်္ဂလိပ်စကားမှာတော့ sympathy နဲ့ empathy ဆိုပြီးတော့ခွဲခြားသုံးပြုပါတယ်။မြန်မာလိုဆိုရင်တော့ sympathy ကိုကိုကျင်းစာစိတ် empathy ကိုစာနာနားလည်မှုလို့သုံးချင်ပါတယ်။ empathy ရဲ့အဓိပ္ပာယ်ကတော့သူဘာကြောင့်ဒီလိုခံစားနေရတာလဲဆိုတာကိုစာနာတာနားလည်ပေးတာဖြစ်ပါတယ် empathy ဟာဘာလဲဆိုတာကွဲပြားဖို့အတွက် empathy မဟုတ်တဲ့အကြောင်းအရာလေးတွေကိုအရင်ဆုံးပြောချင်ပါတယ်စကားဝိုင်းတွေမှာအတင်းဝင်ပြီးတော့ဗိုလ်လူတဲ့လူတွေအခမဲ့အကြံပေးတွေ motivation speaker တွေအရန်ကိုများပါတယ်ဥပမာခလေးနေမကောင်းလို့အရန်စိတ်ပူရတဲ့အကြောင်းစေကန်းသွားပြတဲ့အချိန်မှာလူတွေများလွန်းလွန်းအကြာကြီးဆောင်ရတဲ့အကြောင်းပြောနေတဲ့ခလေးအမေတယောက်ကိုကိုလည်းညာတော့ကပူလွန်းလွန်းမအိပ်နိုင်တဲ့အကြောင်းကို့မှာလည်းဒုက္ခတွေရှိတဲ့အကြောင်းအတင်းလူပြောတာဒီ empathy မဟုတ်ပါဘူးအဲ့ဒီလိုပဲအလုပ်အသစ်တွေလုပ်ရလို့အရင်လောက်ကောင်းအောင်အရင်လောက်မြန်အောင်မလုပ်နိုင်ဘူးလို့ပြောမိတဲ့ကိုယ့်ရဲ့ဝန်ထမ်းတစ်ယောက်ကိုဒီလိုလုပ်လိုက်ပါလားလို့အဖြေအတင်းထုတ်ပေးတာဆရာမတို့လည်းဒီလိုအခက်အခဲတွေကိုကြော်ဖြတ်ခဲ့ရတာပဲဆိုပြီးတော့ကိုယ့်ရဲ့အကြောင်းတွေကိုအနှစ်20ဇာလောက်တမိုင်းချောင်းပြန်ပြီးတော့လှန်တာဒါမျိုးတွေဟာလည်း empathy ကိုကျင့်သုံးတယ်လို့မဆိုနိုင်ပါဘူးခလေးအမေကိုခလေးအတွက်အရန်စိတ်ပူနေမှာပဲနော်လို့သူ့ကိုနားလေတဲ့အကြောင်းအမူအရာနဲ့တော့လကောင်းစကလုံးနဲ့တော့လကောင်းပေါ်ပြခြင်းဒီလားလျင်စာနာနားလေတာဖြစ်ပါတယ်အဲ့လိုပဲတာဝန်အသစ်တွေနဲ့နှပန်းလုံးနေရတဲ့ဝန်ထမ်းကိုသူ့အခက်အခဲကိုနားထောင်ပေးတာဒီအခက်အခဲကိုကြော်ဖြတ်ဖို့အတွက်သူဘာတွေလုပ်တင်တယ်လဲဆိုတာကိုသူကိုယ်တိုင်စဉ်းစားနိုင်အောင်မေးခွန်းလေးတွေမေးပေးတာမျိုးကသာလျှင်စာနာနားလည်မှုနဲ့ဥဆောင်မှုပေးတာဖြစ်ပါတယ်အခက်ခဲကြုံတဲ့သူတွေကိုငါလဲကြုံမှုတယ်လို့လူမပြောဖို့ငါခက်ခဲရပူကြီးတာလို့အတင်းဝင်ပြီးတော့ဘုံမလူဖို့ဒီလိုလှုပ်လိုက်ပါလားလို့မတောင်းတဲ့အဖြေကိုအတင်းမပေးဖို့နဲ့ငါတော်အဲ့ဒါတွေကိုကြော်ဖြတ်နိုင်ခဲ့တာမင်းလဲလုံနိုင်မှာပါလို့မလို့အဖဲနဲ့အားပေးစကားတွေနဲ့ကြော်ညာမဝင်ဖို့ကျမတို့တွေအများကြီးစူးစမ်းရပါအောင်မယ် empathy ဆိုတာကယ်တင်ရှင်လောက်တာမဟုတ်ပါဘူးအကျိန်တော်တော်များများမှာသူ့ကိုနားလေတဲ့အကြောင်းအမူအရာအပြည့်တော်လကောင်းစကလုံးအပြည့်တော်လကောင်းပြတာတာသူပြောတာတွေကိုနားထောင်ပေးတာနဲ့တင်လုံလောက်တယ်ဆိုတာကိုသတိထားရပါမယ် leadership guru တယောက်ဖြစ်တဲ့ Simon Sinek ကတော့ empathy ဆိုတာချော်လဲတဲ့သူတယောက်ကိုသူနဲ့အတူတူရှင်ထဲမှာခဏအတူတူထိုင်ပေးတာပဲလို့တင်စားပါတယ်အခုဆက်ပြီးတော့ခေါင်းဆောင်မှုပုံစံတွေအကြောင်းနည်းနည်းပြောချင်ပါတယ်ခေါင်းဆောင်မှုပုံစံလို့ပြောကြတဲ့အခါမှာ theory တွေအမျိုးမျိုးဖွင့်ဆိုကြပါတယ်။အခုကျွန်မပြောမယ့်ခေါင်းဆောင်မှုပုံစံတွေကအသုံးပြုများတဲ့ခေါင်းဆောင်ဒေတာဖြစ်ပါတယ်။ဒါတွေကြည့်ပဲလို့မဆိုလိုပါဘူး။ဒီခေါင်းစဉ်တွေနဲ့မတူတဲ့အခြားသောခေါင်းဆောင်မှု theory တွေလည်းရှိနိုင်ပါတယ်။
ကျမတို့ပတ်ဝန်းကျင်မှာတွေ့ရများတဲ့ခေါင်းဆောင်မှုပုံစံတစ်ခုလို့ပြောမယ်ဆိုရင်တော့ငါပြောသလိုလို့ဆိုတဲ့တယောက်တည်းကပဲနိုင်ငံဆုံးဖြတ်ပြီးတော့ကျန်တဲ့သူတွေကိုကိုယ်သူခိုင်းတဲ့အတိုင်းလိုက်ပြီးတော့လုပ်စီတဲ့ autocratic leadership style ဖြစ်ပါတယ်။နောက်တစ်မျိုးကတော့သူနဲ့ဆန့်ကျင်ဘက်လို့ဆိုနိုင်ပါတယ်။မင်းရောဘလို့ထင်သလဲဆိုပြီးတော့အများရဲ့ဆန္ဒကိုမင်းမြန်းတတ်တဲ့ democratic leadership style ဖြစ်ပါတယ်။တတိယတစ်ခုကတော့မင်းသိပြီးသားပဲအဆင်ပြေသလိုလုပ်လိုက်ဆိုပြီးတော့လုံးဝ hands off ဘာမှဝင်ပြီးဆုံးဖြတ်ချက်မပေးတဲ့ laissez faire လို့လည်းခေါ်တဲ့ခေါင်းဆောင်မှုပုံစံဖြစ်ပါတယ်။နံပါတ်၄ကတော့စာအုပ်ထဲကအတိုင်းပဲလုပ်နော်။တသွေးမတိန်လုပ်ဒီပုံစံအတိုင်းပဲလုပ်လို့တသမတ်ထဲခေါင်းဆောင်မှုပေးတတ်တဲ့ bureaucratic leadership style ဖြစ်ပါတယ်။နံပါတ်၅ကတော့ transactional leadership လို့ခေါ်တဲ့မင်းရတာကိုလုပ်မင်းတာလုပ်ရင်ငါတာပြန်လုပ်ပေးမယ်ဆိုတဲ့အပေးယူဆန်တဲ့ခေါင်းဆောင်မှုပုံစံမျိုးဖြစ်ပါတယ်။နံပါတ်6မှာတော့ leading by example လို့လည်းခေါ်ပါတယ်။လုပ်သင့်တယ်လို့ထင်တဲ့အလုပ်တွေအရေးကြီးတယ်လို့ထင်တဲ့အလုပ်တွေကိုရှေ့ကနေစံနမူနာပြလုပ်ပြပြီးတော့ကျန်တဲ့သူတွေကိုလည်းသူ့ပုံစံအတိုင်းလိုက်ပြီးတော့လုပ်ဖို့အားပေးတာကိုခေါ်တာဖြစ်ပါတယ်။ဒီနံပါတ်6ခေါင်းဆောင်မှုပုံစံကို pace setter လို့လည်းခေါ်ပါတယ်။နံပါတ်9မှာတော့ coachတယောက်လိုမျိုးနီးပြားတယောက်လိုမျိုးမေခွန်းမေးပြီးတော့ကာယကံရှင်ကိုယ်တိုင်အဖြေပေါ်လာတဲ့အထိဥဆောင်မှုပေးသွားတဲ့ coach leadership style ဖြစ်ပါတယ် coach leader တွေကဒီလိုမျိုးရောစဉ်းစားပြီးပြီလားဒါလေးရောလုပ်ကြည့်ပါလားလို့မေခွန်းတွေမေးပြီးဥဆောင်တတ်ပါတယ်နံပါတ်8ခေါင်းဆောင်အုပ်စုကတော့ visionary leaders တွေလို့ခေါ်ပါတယ်ဒီလိုခေါင်းဆောင်မျိုးကကြတော့အဝေးကြီးကိုကြိုပြီးမြင်တတ်တယ်ကြီးမှန်းချက်ကောင်းကောင်းဥတီချက်ကောင်းကောင်းနဲ့မသွေမတိန်လမ်းကြောင်းကိုရှောက်တတ်တယ်။သူတို့နောက်ကိုလူတွေအများကြီးလိုက်လာအောင်လဲဆွဲခေါ်နိုင်တဲ့သူတွေဖြစ်ပါတယ်။နံပါတ်9ကတော့ကိုဦးဆောင်နေတဲ့သူတွေကိုမင်းတို့ဘာလို့တလဲလို့အမြဲတမ်းကြည့်နေမင်းနေပြီးတော့လူအသက်မြဖြည့်ဆည်းပေးဖို့ကြိုးစားတဲ့ servant leader တွေဖြစ်ပါတယ်။နံပါတ်10ကတော့လူတွေကိုကို့မှာရှိမှန်းအောင်မသိတဲ့အရေးအသွေးတွေရှိတယ်ဆိုတာသိလာအောင်သူတို့လုံနိုင်မယ်လို့ထင်တာထက်ပိုးပြီးစွမ်းဆောင်နိုင်အောင်အသွင်ပြောင်းပေးနိုင်တဲ့ transformation leader တွေဖြစ်ပါတယ်။အခြေအနေအားလုံးအတွက်တင့်တော်တဲ့ခေါင်းဆောင်မှုပုံစံ one size fit all leadership style ဆိုတာမရှိပါဘူး။အခြေအနေတစ်ခုအတွက်ပိုးပြီးတင့်တော်တဲ့ခေါင်းဆောင်မှုပုံစံဆိုတာပဲရှိပါတယ်။အဲ့လိုပဲခေါင်းဆောင်တွေကလည်းပုံစံတစ်ခုတည်းကိုပဲအပြည့်အဝကျင့်သုံးနေတာမျိုးမဟုတ်ပါဘူး။လူတိုင်းမှာပိုးပြီးအားသင့်တဲ့ style ပိုးပြီးလှုပ်ဖြစ်တဲ့လုံးလေးလှုပ်ထရှိတဲ့ style ဆိုတာရှိပါတယ်။ဒါပေမဲ့လူတယောက်ဟာဥပမာ autocratic leader ဆိုရင်လည်းအမြဲတမ်း autocratic leader ဖြစ်နေတာမဟုတ်ပါဘူး။ရံဖန်ရံခါအခြားသောခေါင်းဆောင်မှုပုံစံတွေကိုလည်းဖြည့်ဆွက်ကျင့်သုံးလေ့ရှိပါတယ်။တကယ်တော့အခြေအနေကိုမှန်မှန်ကန်ကန်သုံးသပ်ပြီးအဲ့ဒီအခြေအနေအတွက်ပိုပြီးတင့်တော်မဲ့ခေါင်းဆောင်မှုပုံစံကိုညှိနှိုင်းအသုံးပြုနိုင်တဲ့သူတွေကလူတွေကိုအောင်မြင်မှုစီကိုပို့ပြီးတော့ဥဆောင်နိုင်ကြပါတယ်။ဒါကြောင့်ပိုကောင်းတဲ့ပိုအောင်မြင်တဲ့ခေါင်းဆောင်တွေလို့ခေါ်နိုင်တာဖြစ်ပါတယ်။အခုပြောခဲ့တဲ့ခေါင်းဆောင်မှုပုံစံ၁၀မျိုးမှာ transformational leadership ကတော့ရှေ့ကပြောခဲ့တဲ့စာနာနားလည်မှု empathy ကိုအခြေခံတဲ့ခေါင်းဆောင်မှုမျိုးဖြစ်ပါတယ်။ transformational leader တွေဟာ emotional intelligence ကိုအားပြုပြီးတော့သူများကိုနားလည်အောင်သူများကိုပို့ပြီးတော့ရှိတဲ့အရေးအသွေးတွေထက်ပို့ပြီးတော့လှုပ်ဆောင်နိုင်အောင်စွမ်းဆောင်နိုင်အောင်ခေါင်းဆောင်ပေးနိုင်ကြတဲ့ခေါင်းဆောင်တွေလည်းဖြစ်ပါတယ်။ဒါကြောင့်မို့လို့အခုလိုအဆဆရရခက်ခဲတဲ့အခြေအနေမျိုးတွေမှာ empathy ကိုအခြေခံပြီးတော့ intelligence ကိုအားပြုတဲ့ခေါင်းဆောင်မှုမျိုးနဲ့ပို့ပြီးတင့်တော်တယ်လို့ဆိုလိုတာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်။